တမီတာသူ့လုံးတက်စားဒီကောင်ဘယ်ရောက်လား Dad? ဟောသူ့ဖေကွာသူ့ဖေမသိဘူးလား Just Dad, answer me please. that! Please talk to me. I don't understand what's going on. Oh, blood. What the hell were you thinking? မင်းဘာတွေးနေရလဲ What in the hell crossed your mind? What the fuck is happening to you? ဒါရဘလို့ပွင့်အောင် You've ruined our family. What am I gonna do now? ဟိုးယူလာလိုက်မယ်ကြည့်တော့မကြည့်သေး What am I gonna do? ဘူးဟိုကဖွင့်ဖို့တစ်ခုရှာမှာပါရှိဘူးတူတဲ့ John Maxwell and family တဲ့ John Maxwell နဲ့သူ့ရဲ့မိသားစုပေါ့နောက်ဆက်ကုန်တော့ပေးတာအာဂျင်တီးနားမှာအာဂျင်တီးနားဆိုပေါ့ဟိုတရားပိတ်လို့ရတယ်ကွာဒီရတယ်မောင်တူးနာဟိုလဲလို့လည်းရတယ် I have to find the handle. အာလက်ကင်ရှာဖို့လိုတယ်တဲ့အေးလက်ကင်ရှာလက်ကင်ဘယ်နှရှာမှာတော့ဟုတ်တယ်ဒါလက်ကင်ဘယ်သူ့ဘယ်ခေါ်လို့မရောက်လာမလဲဟောစောနာအဖွင့်မို့နော်ရှယ်တင်လားပတ်စင်ရှယ်တင်မဟုတ်ပါ Dad, stop. You're not making any sense. You ဟို not my son! ဒီငါသားမဟုတ်ဘူးတဲ့ Are not my son. အာဒီလိုကြားတဲ့တော့အမဆော်ရစိတ်ပြတယ် Come on. Maybe I can get out through Grandpa's house. I gotta get out of here. ဘယ်နဲ့သွားရမှာလဲဟိုတုံးလို့မရကြဘူးတော့ရှာအောင်မနဲ့ဒါနှစ်ထပ်တော့ကြီးလားနှစ်ထပ်တော့ကြီးပါဒေါင်းနဲ့တွေသုံးတက်လာမသိဘူးစိုက်ပိတ်ခဲ့တော့မှာကွာကြောက်တယ် I need to find a way out before Dad notices I'm here. အိုးဒါရဲစွမ်းတာမရှိပါဘူးနိုင်ကွာအာဒီမဲ့လည်းပွင့်လာကြောက်စရာကြီးပါဒီကိန်းရကြောရှမ်းတယ်ဘယ်ချပါတော့ကြည့်တော့ဘာလုပ်ခိုင်းတော့မှာ Wasn't there a door here? ဒီညမှာဘာလို့တော့တကားမရှိအောင်ဒါဟာရလုံးလုံးရတယ်เฮ้ยတကားပိတ်သွားတယ် My birthday present? အော်မွေးနေ့လက်ဆောင်လား Happy birthday လူကာတဲ့16နှစ်ပြည့်မွေးနေ့ပေါ့လူကာဒီကငါလူကာနဲ့တူပါလူကာအန်ကန်တယ်ဘာလို့တော့မသိဘူးကင်မရာလေးကွာငါကင်မရာမွေးနေ့လက်ဆောင်ရပါပဲ What? ခုကြီးကပေါ်မြင့်နေတာတော့ဘယ်ရင်လောက်ချိန်နေစီမပြေဘူး Grandpa was just like Grandpa တဲ့သူ့အဖိုးပေါ့သူ့အဖိုးနာမည်က Albert Maxwell 1968 Albert Maxwell သူ့အဖိုးဒါသူ့အဖိုးလားတော့မသိဘူးဘာမှတော့မပြတော့
လူကြည့်ပြည်တွင်းသတင်းနေနဲ့ ဟောမိသားစုရဲ့ပိုင်ဆိုင်မှုတွေကိုတဲ့ဟိုဟာလေလံတင်ပြီးရောင်းချတာ3 million ဒေါ်လာ3သန်းကျော်ထိရခဲ့ပါတယ်တဲ့ရွှေစိန်နေဒီလောရတနာပေါင်းတော့ကွာမသားလောက်စရာကောင်းတာကတဲ့ဒီမဒီဇင်ရဲ့ဒီကင်မရာပေါ့နောက်ဆုံးမှာတော့တဲ့ပိုင်ရှင်အစ်စ်ကူတွေ့သွားပါပြီတဲ့ No one had previously purchased her camera. For viewers unfamiliar with the story, Madison Hill killed her own family. မဒီဇင်ဟင်းရဲ့သူ့ရဲ့မိသားစုကိုသူကိုယ်တိုင်တက်ခဲ့တယ်တဲ့ဟိုမဟုတ်ဆုံးမပွဲတော့မှာပေါ့ပြီးတော့ရဲကနေပြီးတော့သူ့ကိုမဒီဇင်ဟင်းကိုတေးစီနိုင်တော့တဲ့ပြည့်ရှမ်းတဲ့ဘိုက်ကိုပြစ်တတ်တယ်အဲ့လိုပေါ့ကွာအခုတော့ယာတီဥတုကြောင့်ကြုံညာမှာမဲတဲ့ဘလူကြီးဟာတော့ဒီတကားဖွင့်လိုက်နော်သတင်းနဲ့မကြုံညာထားရတော့ကွာဒီ Hall Family ဒါ Hall Family လာတော့မသိ Hall Family ရဲ့ Hall Family မိသားစုပိုင်တဲ့ဟာအကုန်လုံးသူကလေးလံတင်ရောင်းချတယ်မတော်တချောင်းက study ရဲ့လေးလံတင်ပြီးရောင်းချတယ်လေးလံတင်ပြီးရောင်းချတာကိုသူကအမှတ်သားလောက်စရာကောင်းတာတဲ့ဒီကင်မရာပေါ့နော်ဒီသူ့ရဲ့ကင်မရာကနှစ်ပေါင်း30လုံးရောင်းချတာကိုနောက်ဆုံးကျမှပဲသူကဒါဒီကင်မရာဒီတရေမရဲ့ကင်မရာကွာတရေမနာမည်မလီစင်လို့ပေါ့တရေမရဲ့ကင်မရာနောက်ဆုံးမှထွက်သွားပါဖြစ်ရင်တော့အဲ့ကင်မရာ9လက်ထဲရောက်တယ်လား9လက်ထဲရောက်တယ်ပြီးတော့မလီစင်ရဲ့လည်းသူ့မိသားစုသူကိုယ်တိုင်သူကိုယ်တိုင်တက်ခဲ့ရပါကွာသူကိုယ်တိုင်တက်ခဲ့ရဲရလည်းဘလို့ရဲကအနောက်ဆုံးကျတော့ရဲကသူ့ကိုပြစ်တက်ခဲ့ရပါကွာအဲ့မဒီဇင်ဟီကို1968အဲ့ရငါမရဘူးကွာပြင်မထွက်မှာနဲ့ကြောင်ပြင်မကမှောက်သွားတော့လို့စွမ်းတော့နေနေဘာလို့လောက်ကြီးမောင်သွား What the fuck အော်လန့်နေကွာအားမဟုတ်လန့်အားမဟုတ်ပဲနဲ့လန့်နေတာထီးပဲI should find a nail or something to hang it with. မတမ်းမှုရမယ်တဲ့လို့လားတမ်းမှုတော့ရှာပါဟောဒီမယ် What the hell လို့တော့โอเคဘာဖြစ်မှာတကူဖြစ်လိုက်လေကွာဘာလို့မှာတက်ပုံရမှာအော်နောက်မှတကားပွင့်လာဒီငါလည်းညှိုးထိုးထားတယ်ဟိုဦးထဲမှာကျော်ကင်မရာကိုင်တာဒီထဲမှာကျွန်တော်လက်ညှိုးထိုးထားရတယ်ဘလို့တော့ဟာထိုးတော့ Okay What the hell has Dad been doing here? ဒါပါမသိတက်ပုံတော့ရိုက်လာလားအချင်းချင်းညအသုံးဝင်မှာပေါ့တင်ကြတာလေးပါကွာနော်
keep away from Sharon နဲ့အလေတော့အစိုးရကငါဒီနားနေပြီးဒီ TV ကိုလန့်ကြည့်ရပါတော့โอ้ยဘာမှမဟုတ်တိတ်ခွေယူလိုက်မယ်ကွာ My notebook? သူရဲ့ notebook So Dad's the one who took it away from me. Grandpa's house. Grandpa ရဲ့အိမ် I haven't been here since he died. ဟာဒီမဲ့နားထောင်ပါနဲ့ရောဘာဖြစ်တာ This storm must have taken out the power. မုန်တိုင်းက I ဟော think ပြတယ် Grandpa had a generator in the basement. Grandpa မှာ generator ရှိမယ် in the basement ထဲမှာ generator ရှိမယ် basement ဘယ်နားမှာဒီဟာဟုတ်လို့တယ်နော်အောက်ကန်းဆိုဘောအောက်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 ဘောတလုံးမှလည်းမမှန်ငါလို့မှမိလာရင်တော့တိတ်ခွေပဲပြန်လာတွားနာတော့ဟုတ်တယ်ပေါ်လို့ရတယ် It smells awful. နိုင်ရဆိုးလိုက်တာတဲ့ Pipes must be clogged. တိတ်ခွေရင်တွားနာတော့မှာဒါမိဖို့ကြောင့် the moment of first ပ contact ထမဆုံးဆက်သွယ်နေရတဲ့ဘောကနောက်ကျသွားပြီတဲ့ when a demon attaches itself to a human Demons? it becomes ဒါဆိုက a လူ parasite of ပူးလိုက်တဲ့အ sorts. ချိန်မှာပေါ့ကွာ It feeds तू ကကပ်ပါကောင်လို့ from ပြော the တယ် host until it devours every last သူတို့ရဲ့ part ဝိ of ညာဉ် their နောက်ဆုံး soul. ချိန်တီကိုတဲ့ငါတို့ရဲ့အပူခံရတဲ့လူကဘာမှမ In သိ most ပြရတယ် instances, the demon's relentless objective is to get back to the world of the living. ဒီသူတို့ရဲ့ရည်ရွယ်ချက်ကကြတော့သူတို့ရဲ့နောက်ဆုံးရည်ရွယ်ချက်ကကြတော့ဒီကဘာကြီးကိုပြန်ပြီးတော့ပေါ့ကွာငါတို့အသက်ရှင်နေတဲ့ကဘာကြီးကိုပြန်ရောက်ဖို့ပေါ့ဒီလူတွေကိုပူးကပ်ပြီးတော့ If you What want is to this man break talking that about? link, ဒီစိတ်ဆက်ယူဖြတ်ရှင်နေသူတို့ရှင်နဲ့ရိုးရှင်းတဲ့ကိစ္စတော့မဟုတ် length ဘူးတဲ့ about various rituals and procedures, but by ကျင့်စဉ် far တွေ the ကြောင့်ပြောရ best မှာ way ပေါ့ကွာ is to obey. အကောင်းဆုံးတစ်ခုကတော့တဲ့လိုက်နာတဲ့ which it seeks. သူလိုချင်တဲ့အရာကိုရှာဖွေပေးလိုက်ဖို့ Then will the demon leave of its own accord. Usually they enter the earthly plane through certain objects that they use as conduits between worlds. သူကဒီပူးကပ်တဲ့အကြောင်းကိုပြောထားတယ် Rid yourself of that object later. The demon has made the contact it needs and ဝိညာဉ် already တွေကငါ walks တို့ရဲ့ကြား among မှာ us. ရှောက် In သွား the နေပြီ first တဲ့ stages of possession, ပထမဆုံး the host ပူးကပ်ရှင် human မှာတော့ tends တဲ့ to withdraw from friends and ပူးကပ်ခံရ family. တဲ့လူသားပေါ့ကွာဒီမိတ်ဆွေတကယ်ချင်းတွေ Even နဲ့ violent. ဝေးကွာပြီးတော့aggressive ဖြစ်လာမယ်ပေါ့ aggressive ကြမ်းတမ်းလာမယ်ပေါ့ကွာရိုင်းဆိုင်လာမယ်အဲ့လို This is That the I'm result possessed? of the Đó spiritual đấy. battle between the host and အဲ the ဝိ entity, ညာဉ်နဲ့ဒီလူသားရဲ့ကြားထဲက vying for control ခန္ဓာ over ကိုယ် the mortal body. ခန္ဓာကိုယ်အတူပြိုင်ပြီးတော့ထိန်းချုပ်တဲ့ကျင့်စဉ်ရဲ့ဟိုဖြစ်တဲ့အားလေရလက်ပေါ့အဲ့လိုပြော The symptoms that indicate that the possession is progressing are dizziness, nausea, and ပူကပ်ရှင် headaches. ပူကပ်ရှင်
the latter of ခု which ကရှင် can ရဲ့ be ရလက်တရားကြ so တော့ကွာဒီကောင်းကြိုက်တာကြီးပိုင်းညာကြီးပေါ့ intense as to render the host unconscious for days. The dark entity manipulates its host with visual hallucinations and voices in the mind. Destroying the sanity of the host is for the purpose of making them malleable, Dad contacted this compliant. person. This is how the demon fully exerts its insidious control. Oh, and before I forget, ငါမမေ့ခင် several မှာတဲ့ cases of possession များစွာသော saw ပုဂ္ဂိုလ်ရှင်တွေကြောင့် strange တဲ့ behavioral patterns in nearby insects, insect တွေကြားထဲမှာ cockroaches in ပတန် particular. ဒီ insect တွေကြားထဲမှာဆက်နွယ်ရှိရအဲ့လိုပြောတာ My crochet advice, particular ဒီ steer ပိုးဝက်ကတော့ clear of the insects. ပိုးဝက်ကဟိုဖြစ်ပါတယ် insect တွေနဲ့ဝေးနေပါတယ်ဘာတော့ပိုးဝက် There's just no way I can't be possessed. ညီလည်းမရှိ There မဟုတ် must be a မဖြစ် mistake. နိုင်ဘူးတဲ့ငါ Those pictures, that နိုင် leg, ဘူးတဲ့ that arm, I didn't do it. ငါလောက်တာမဟုတ်ဘူးတဲ့ Dad ဒီ thinks it was me, ရှေ့တော့ပြက်ဒီလက်ပြက်တွေကွာ I- သူ့ရဲ့ဖေကတော့သူ့လို့ထားလို့တင်းနေရတယ်ဒါပေမဲ့တဲ့ God, my head, ဟာ तू ကပါဒီကောင်က a door. ဒီကောင် A က red သူမိသားစုလုံးတက်တယ်ဆိုတဲ့တဘောအဲ့လိုမျိုးဖြစ်နေ What's သူပြော happening? သူပြောဆိုရင် Is this what that man was talking about? It အာ can't ဟုတ်တယ်ဟုတ်တယ် be happening ဒါ to မူး me. ကဖြစ်နေဒီကောင်ခေါင်းမူးပါခေါင်းမူးကဆိုပူးကတ်တာပူးကတ်ရင်သူပြောတာခေါင်းမူးရဲ့ခေါင်းမူးမယ်လို့ဒီခေါင်းကိုက်မယ်လို့ပြောတာ Could it be the basement door ဆိုနာပွင့်နေဆိုနာ generator နားမှာရှိတဲ့တော့တကားနဲ့နီရောက်တကားဘုံပြောလို့ရလား It has no signal. လူစင်ကနေဒီနေ့မှပစ္စည်းလေးရှိမယ်နေဆိုနာတော့ချောင်းတွေ့ရအဲ့တော့ပဲဖွင့်ရမယ်လေတော့မသိ Oh my god အဲ့လိုမျိုးဖြစ်ရင်လူကြားကြီးရဲဆိုပြီးရခဲ့သွားခဲ့လူမှမသိကြောက်စရာကြီးတက်ပုံရရတယ်ရှိလို့ပဲငါပိုးဝက်ဒီနော်ဒီကောင်တွေကပိုးဝက်ဒီနဲ့ဝေးနေလို့ပြောတာတော့ကြတာဘာလို့မတပုံရကြီးတပုံရတော့စီးကျိုးသွားသလိုပဲနော်ဘိုးဝက်တွေလည်းမရှိတော့ Do not enter ကွာမဝင်ရတယ် What the hell What? What is this place? This is impossible. What's wrong with me? I'm carrying too much already. I carry and do my already bro ဟာမရှိဘူးရောတဲ့လားတပုံနေလွတ်မလို့ရတာမသိမရဘူးอ่ะရှိုးတပုံနေတော့မရဘူးဒါတပုံနေရည်ပိုးဝက်တွေရှိတော့တပုံရိုက်မှာစီဘာမှမဖြစ်ဘူးပိုးဝက်တွေဘေးကတော့အရင်ဖွင့်ရမှာလေဒီသင်အေးတာဟုတ်တယ်ဟာငါသိလို့ပို့တယ်ကြီးရ I don't remember drawing any of these. Am I going insane? Mày quá xì ấy xì là chán làm là chán bé thao rồi là chán vậy bồ nhà dài hồ bác cho bồ nhà đi xong dài Those symbols. I've seen them before. là chán rồi
ရဘူးလားဟိုကနေပွင့်ရမှာနဲ့တို့ရေဒါနဲ့ပွင့်ရမှာနဲ့တို့အဲ့ဒါငါပစ္စည်းပြန်ထားအောင်ပါဟုတ်ပြီအဲ့ဘာယူဟာဟမ်လုံးလို့မရညစနငါထည့်ရမှန်ပါတယ်စီရယ်အပေါ်များတစ်ချောင်းပြမယ်ပြီးရင်ဟိုဘက်ကကျော်များ၃ချောင်းပြမယ်အဲ့လိုပဲမှတ်လိုက်တော့စီနော်စီရပါပြီလာချမ်းမဟုတ်ဘူးကွာစီကွာစီဆိုစီပေါ့ပုံများတစ်ချောင်းပြတာဟောဒီမယ်ရိုက်နေတယ်တပုံရိုက်နေမယ်အားပဲလီမှောင်မဲနေပဲတာကြီးโอ้พี่จ๋าGod. အနံ့ရ No, the water is disgusting. ရှီကဘာဖြစ်လဲဆိုတာဘယ်နဲ့တော့ရမလဲဘာမှမရှိဘူးဟောဒီမှာပုံလေးတော့ This box is extremely rusty. I မ won't ဒီ be able စင် to open နဲ့ these. 1 2 3 4တဲ့ငါဒီရောက်လွယ်ကူနဲ့ပွင့်နေမှာငါယူရတယ်အဲ့ရဟိုကမပါဘူးစုံတော့ဒီရိုင်းမရှိပါဘူးငါလာခဲ့တယ်လား A second ago. Officer. Officer Russell ဘာလို့ကောင်းနေတော့ရှမ်းနေဆိုတော့ဟုတ်ဘာဖြစ်တော့လောကတော့ဘုံနေတယ်ဟုတ်ပြီဟောလာစမ်းဒီတပုံပြန်ကြည့်လောက်ဟောပြောအကြိုက်တယ်အဲ့လိုပေါ်လာမှကြိုက်တယ်တဘောမမြင်အောင်တော့တွေးစွန်းဟောတော့ဘယ်နာရအောင်မရတော့ဘူး Officer Russell here. Officer Russell June 17th, June 19ရက်နေ့ 1987 1980 9နိုင်နဲ့19မိနစ်နဲ့ကင်းပိုင်း Madison East. ငါမရီစင်ဟဲရဲ့basement ကအောက်ဟောင်းဝင်တာ1980 I can see there's a sort of well in the center of the room. အခန်းရဲ့ဟိုအလဲတွေက I'm gonna investigate further, see what's on the other side of this. God, there's a horrendous smell coming from down here. ဟိုတူနဲ့ရရဲ့တဲ့ဒီအခန်းထဲမှာတဲ့ Oh God, I almost can't take it. Time to make things
swear so I can't see a goddamn thing down here. Shit. ဟာရ I think I found the missing individuals. ကြောက်နေတဲ့အရာတွေတကူချင်းစီတွေ့ပြီ They သူတို့ကပြန့်ကျဲနေအောင် they're အဲ့ all လို mutilated. လက်တွေကွာရှေ့တော့တွေ Legs, arms, they... လက်တွေရှေ့တော့တွေသူကနေရာတိုင်းမှာရှိတယ်တဲ့ I can't see Madison. ငါမရီစင်မတွေ့ဘူးတဲ့ I gotta get out of here. တူဒီမဲဆိုတာငါမထင်ဘူးတဲ့ God. သူကရဲလားမသိဘူး red ခဲ officer red စင် What was that? ဟာပါလဲတဲ့ I, ငါတင်တယ်တဲ့ငါတယောက်တည်းမဟုတ်ဘူးဆိုတာတဲ့ there's definitely some... ဒီနေ့မှတယောက်ရှိလို့ရှိရမယ်တဲ့ဘရိုဒီနေ့မှဘရိုရှိရတော့ what the hell Madison? မရီစင်မင်းလားတဲ့ Is that you? Police! ငါရဲတဲ့ Show yourself! မင်းကိုမင်းပြစမ်း That's an order! ဒါအမိတ်ပဲတဲ့ရဲလာပါနောက်ကမရီစင်အောင်ဟောယောဘယ်ဘာလို့လေးဖို့ပြန်လာတော့ Stand back! နောက်ကိုပြန်စိုးတဲ့ Put your hands up where I can see them! ငါမြင်နိုင်တဲ့နေရာမှာတဲ့လက်ကိုမြောက်ပြီးတော့နောက်ကိုစိုးဖို့နောက်ဆုံးမှာတော့မဟုတ်ဘူးအကောင်မှာလမ်းလိုက်နည်းနည်းလေး Any closer! အနီးကိုကတ်မလာနဲ့တဲ့နောက်စိုးတဲ့ I said ဒိဋ္ဌာန်ငါပြောနေတယ်နောက်ကိုစိုးဆိုတာလေငါပြောနေတယ်နောက်ကိုစိုးလို့တရားကြီးတဲ့တပ်ပိတ်တာနေ officer ရဟဲဆိုပါရဲလားတပုံရမ်းဝင်တယ်ကွာဆိုင်တော့ This cannot be real. So this fucking camera belonged to that. ဒီကင်မရာသူနဲ့အိုက်ကောင်မိုင်းနဲ့တက်ဆိုင်နေ to me? အိမ်မဲတဲ့ I gotta get the hell out of. အေးဘာတန်ယုံဟုတ်ကွာတဲ့ဘာတန်ယုံဒီမှာကွာ Where am I? ငါဘယ်မှာရောက်နေရလဲတဲ့ What is this place? သားဘယ်နေရကြီးလဲ That woman အဲ့ဒီကောင်မိုင်းကြီးရဲ့အဲ့ဒီကောင်မိုင်းကြီးကိုပြောလာတော့ still alive? तू ကအသက်ရှင်နေသေးရလားအသက်ရှင်နေသေးရလား तू ကဆုံးမလား तू ပြောတာတော့ကွာစစချင်းပြောတာတော့ तू ကဟာ wish ceremony ဆိုတဲ့ဒီဆုံးမပွဲတော်လားဆုံးမပွဲတော်မှာသူ့မိသားစုသူကိုယ်တိုင်တက်ခဲ့ရတဲ့အဲနောက်ဆုံးကြံခဲ့တဲ့အချိန်မှာကွာဟာဒီဘာရပြပိတ်သွားဘာလို့မှတပုံရမှာလက်ရကွာလုံးလိုက်ဒါလေး तू က तू ပွင့်သွားပြီးရပဲဒီဘက်ကသွားကြည့်ရင်နေရဒီဘက်ကသွားကြည့်ရင်ဘာမှမရှိဘူးခနော်ဆုံးကိုင်းတိုင်းအောင်ဘာမှမရှိပါဘူးမြန်ပြီးမှရမယ်မီးပြတ်သွားဟာရတယ်အဲ့လောက်ချုပ်တာတော့မအောင်ကြည့်ဘူးဒီကပြရတဲ့ဂိမ်းလေးမဟုတ်တော့ဒီမှာငါဝင်ပူးပါကွာဒါဒုတိယတစ်ခါမြောက်ဝင်ပူးပါပဲ The attic. I don't understand. My head. ဥပနုဘောတဲ့ဟာလေကားနော်ဘယ်နှလေကောင်းတော့မသိဘူး
ပုံမှန်ဟာဖြည်းဖြည်းလေးလုပ်လို့ရပါကွာတခါပွင့်နိုင်အဲ့ဒါကြီးလုပ်တာဒီတဲ့ကိုပူကြောက်စရာကောင်းတယ် This is huge. ဒါရက်ကြီးရဲ့တဲ့ I've never been here before. ဒီနောက်ဘယ်တော့မှမရောက်ဘူးဟုတ်လားလုပ်လို့မရပါဒီအဖွင့်ဖို့တခုရှာရမယ်နဲ့သူ့အပိုးနဲ့ပွားတာဟုတ်မယ်အေးစိတ်ကျက်စီနံမှာတဲ့အသက်ကကိန်းကနန်းတစ်ခုတတ်တာပဲတဲ့ရှုကန်အဲ့တော်ဆက်ရမရပေါင်းထဲနိုင်တယ်လို့တဲ့နှုတ်လဲနှုတ်နိုင်ပေါင်းနိုင်တယ်လို့နှုတ်လဲနှုတ်နိုင်တယ်ပေါ့ဒါပေမဲ့တဲ့နေ့တနေ့ရဲ့အဆုံးမှာတော့တဲ့အရှင်ရောက်လာတဲ့ကမင်းကဘယ်လိုပဲဖြစ်သေးမှာပဲတဲ့အသက်ကိုပေါင်းလို့ရတယ်လို့နှုတ်လို့လည်းရရင်ဒါပေမဲ့အရှင်ရောက်လာတဲ့ကဘယ်လိုပဲဖြစ်မင်းကသေးမှာပဲဘယ်လိုပြောတာဒါပါတော့ခွန်းသုံးလုံးနဲ့ဒီပုံတွေဒီပေါ်တင်ရမှာနေတယ် This portrait. ရှူလို့မရဘူးလား Strange. I'm carrying too much already. ပစ္စည်းကပြည့်နေပြန်ပြီပစ္စည်းကဘာလို့ပြည့်နေရတော့ဒီမပုံတစ်ပုံတင်ရမှာအဲ့ဆိုလေပစ္စည်းသွားထားလိုက်မှာပြန်ပြီ The 43 was killed by a 3-year-old woman was killed by a police officer. The 43 police officer. The 43 was killed by a 3. သက်43နှစ်ရွယ်ကောင်းမကြီးရတဲ့ရဲတက်လို့သိသွားဘူးဆိုတော့ပြောပြီးနော်ဆိုတော့တိတ်ခွေနာထောင်ကြီးရော ဒါကြီးထည့်လိုက်တော့ဒီတော့လေးကဘာတော့လေးရောမသိဘူးဒါလည်းထည့်လိုက်တော့ဟိုတော့လေးအရင်ဖွင့်ကြည့်လိုက်မှာကွာအသေးပုံတော့လေးဒီဟာနဲ့တွေ့ဟုတ်တယ်ကွာသူ့ဘိုးနဲ့ဘွားရဲ့အခန်း What a mess. ရှုပ်ပွားနေရပဲ The entrance key should be somewhere. Android key should be somewhere Android key ကဘာလို့ There are meds everywhere. စီးလုံးနေရတိုင်းပဲဟုတ်ပဲစီးလုံးဘယ်လိုတော့ Why would he keep all this? Grandma died a long time ago. ဘွားအဆုံးတာကြာနေတယ်ဘာဖြစ်လို့ဒါရောသိနေတာတော့အပါယူဒါတကူတော့တကူပဲဒါငါဆွမ်းတော့တွေ့တဲ့တော့ပြားလေးပါနော်ဟိုဟာလေးကိုသွားယူဟိုတို့ပြန်ယူပြီးအဲ့ဒါတော့လေးပြန်ထည့်လိုက်ဒါဖွင့်လို့ရလားမသိကြည့်အောင် Grandma's diary. Grandma ရဲ့ diary တဲ့အများကြီးပဲကုချင်းစီဖတ်မန်22ရဲ့1992ခုနှစ်မှာတဲ့သူတို့ကပြောတယ်တဲ့ diary တခုရှိနေခြင်းဟာတဲ့အုံတော်အတွက်ကောင်းတယ်ပေါ့ကွာကောင်းပြီတဲ့ငါတို့ဒီဟာကိုဒီဟာဘယ်လောက်ထိကောင်းလဲကြည့်ရပါကွာမန်29ရက်နေ့1992ခုနှစ်မှာကျတော့ဒီနေ့ရတဲ့ငါတို့ဒီနီးနားမှာရှိတဲ့စန်တာရဲ့အနီးမှာရှိတယ်ပေါ့ကွာကားရိစီကားရှိုးရုံးသွားခဲ့တယ်ပေါ့ကွာ iPhone တွေပေါ် very good receipt အရှက်ပြုတ်စာအုပ်ပေါ့ကွာအရန်ကောင်းတဲ့အရှက်ပြုတ်စာအုပ်တစ်ခုတွေ့ခဲ့တယ်တဲ့
ဂျွန်နီယာတဲ့ဟိုစောက်တိုးကင်ပြီးတော့တဲ့စောက်တိုးနဲ့အတူတဲ့ပျော်ရွှင်စွာပြန်လာခဲ့တယ်တဲ့သူကတဲ့အဲ့ဆောင်နဲ့ပတ်သက်ပြီးတော့အလွန်စိတ်လှုပ်ရှားနေတယ်ဒါအရန်ကောင်းတဲ့နေ့တနေ့ဖြစ်ခဲ့ပေါ့ကွာဧပြီ1ရက်နေ့မှာကျတော့ညအလယ်မှာငါနိုးထားခဲ့တယ်တဲ့ထပ်ပြပြန်ပြီတဲ့အိုင်ဆွဲတဲ့ငါချိန်နေတဲ့ There was someone staring at me in the corner of the room အခန်းရဲ့တောင်းမှာတဲ့ငါ့ကိုတဲ့စိုက်ကြည့်နေဘူးငါ့ကိုတယောက်ကစိုက်ကြည့်နေလို့ငါကျင်ရဲတယ်တဲ့ဧပြီ1ရက်နေ့မှာပေါ့ကွာဧပြီ3ရက်နေ့ကျော်ဒီနေ့တဲ့ငါရဲ့အခန်းထဲမှာပေါ့ကွာအခန်းထဲမှာလက်ဝတ်ရတနာရပြန့်ကျဲနေအောင်ငါတွေ့ခဲ့တယ်တဲ့ပြီးတော့သူ့ရဲ့လက်ထက်လက်စုပ်ကလည်းတဲ့သူ့ရဲ့လက်ထက်လက်စုပ်ကလည်းဒီမိဝေကြောင်ထဲမှာပေါ့ကွာရှိရတဲ့ဂျော်နီကိုငါမေးခဲ့တယ်တဲ့မင်းဘာရှာနေရလဲပေါ့ကွာဒါပေမဲ့ तू ကချိန်ခဲ့တယ်တဲ့ तू ဘယ်မှမထီဘူးလို့ဧပြီ9ရက်နေ့မှာကျတော့ तू ကဂျော်နီကိုပေါ့ကွာသူ့ရဲ့အိမ်အဲ့ရပေါ့ပြန်ပြီးတော့ခေါ်လာခဲ့တယ်တဲ့သူ့အတွက်ဝယ်ပေးတဲ့စာအုပ်တော့ကတဲ့သူ့အတွက်ကိုတဲ့အိမ်မဆိုးကြီးတစ်ခုဖြစ်လာစေခဲ့ပေါ့ကွာငါတို့ဝန်ခံပါတယ်တဲ့ဒါကနည်းနည်းကြောက်စရာကောင်းတယ်လို့တဲ့ဧပြီ9ရက်နေ့မှာကျတော့သူ့ရဲ့လက်ဝတ်ရတနာရထပ်ပြီးတော့နေရာတကျမဖြစ်ပြန်ဘူးတဲ့ငါရဲ့လက်ထက်လက်စုပ်ကိုလည်းရှာလို့မတွေ့ဘူးတဲ့ဒါကတဲ့Albert ကတဲ့ငါ့ကိုပေးခဲ့တယ်တဲ့အလားပါဆုံးပစ္စည်းလေးတစ်ခုဖြစ်ခဲ့တာတဲ့ဒါပေမဲ့ဒီနေ့မှာတော့တဲ့ဂျွန်နီကအိမ်မှာမရှိဘူးတဲ့တခါတလေတဲ့ဟိုလမ်းလျှောက်တဲ့အချိန်တိုင်းမှာတယောက်ကအိမ်ထဲမှာစိုက်ကြည့်နေတယ်ငါခံစားနေရတယ်တဲ့ Albert tell me not to worry Albert ကတဲ့စိတ်မပူဘူးပြောရဲတဲ့ You might think I'm starting to go crazy သူကတဲ့ငါသူကတော့ထင်နေမှာပဲတဲ့ငါယူနေပေါ့ငါယူနေလို့ထင်နေမှာပဲတဲ့ Albert ဆိုတာသူ့ယောက်ျားနဲ့ April 1982ခုနှစ်မှာကျွန်တော် Why rally တဲ့စိတ်သက်သာရလိုက်တာတဲ့ Among the rain in June ဂျွန်ရဲ့အခန်းထဲမှာတဲ့ငါလက်ထက်လက်စုပ်ကိုတွေးခဲ့တယ်တဲ့ယူသားပြောမယ်ဆိုရင်တဲ့ငါဘာတွေးနေမှန်းတော့ငါမသိဘူးတဲ့ဧပြီ17ရက်နေ့မှာကျော်တညလုံးပေါ့ကွာတညလုံးအိတ်လို့မပြောဘူးတဲ့ I could not get this deal that I must out my ဒီငါရဲ့ခေါင်းထဲကနေပြောပေါ့ကွာမျက်စိမပါတဲ့မကောင်းဆိုးဝါးကြီးကိုထုတ်လို့မရဘူးမျက်စိမပါတဲ့မကောင်းဆိုးဝါးကြီးရဲ့ဒီပုံမြင်ပေါ့ကွာထုတ်လို့မရဘူး I don't know why about him that's shitty ပေါ့ငါတို့ဒီမကောင်းတဲ့စာအုပ်ကြီးကိုဘာဖြစ်လို့သူ့အတွက်ဝယ်ပေးခဲ့ရလဲပေါ့ shitty ဆိုတာဒီမကောင်းတာလားကြက်သေးမရှိရတာတော့မသိဘူးမကောင်းတဲ့စာအုပ်ကြီးကိုတဲ့ဒီဂျွန်အတွက်ပေါ့ကွာဂျွန်အတွက်ဘာလို့ဝယ်ပေးခဲ့ရမှန်းငါတို့မသိဘူးတဲ့မေ9ရက်နေ့မှာကျတော့ငါအချိန်ကြာကြီးစာမရေးနိုင်တော့ဘူးတဲ့ဒီအပတ်တွေမှာလည်းတဲ့ဆရာဝန်တယောက်ကနေပြီးတော့တယောက်ပြောင်းနေတဲ့ something is wrong with my eye ငါရဲ့မျက်လုံးတွေကတခုတော့မားနေပြီတဲ့ဒီတုံတို့သူတို့ကမသိဘူးတဲ့အဲ့ဒီမျက်လုံးတွေဘာဖြစ်နေလဲဆိုတာဒီဆရာဝန်တွေကမသိဘူးပေါ့ကွာ my sight getting blurry is day and yes hello ငါရဲ့အမြင်အာရုံကတဲ့တဖြည်းဖြည်းနဲ့ဒီမှုံဝါလာပြီးတော့ကွာတနေ့နဲ့တနေ့မှုံဝါလာပြီးတော့တော်တော်လေးကိုနားကျင်နေပေါ့ကွာဒီဟွာရက်ဒီလူကဒီငါကာရီတာရဲ့အဖွားပြောပါပေါ့မေ22ရက်နေ့မှာကျတော့ဒီဖះရေးတဲ့ဆရာဝန်ပြောတယ်တဲ့ငါရဲ့အမြင်အာရုံက40ရာခိုင်နှုန်းတည်းပို့ပြီးတော့ကြော်ပြီးတော့ကွာဆုံးရှုံးနေကြီးတဲ့ in the last week အရင်ကအပတ်တွေထက်ကိုပေါ့အပိုင်းရတူတွေငါစာဖတ်ရတာတွေစာရေးရတာတွေ TV ကြည့်ရတာတွေခက်ခဲလာတယ်ဆိုတာတွေ့ရတယ်တဲ့ဒီဘက်တင်အောင်အာသာတင်အရာတွေကိုစဉ်းစားရင်တော့ပေါ့ကွာသူကခက်ခဲလာတယ်ဆိုတာတွေ့ရတယ်တဲ့ My pupils are can erasing from my eye ငါရဲ့မျက်လုံးကနေပြီးတော့ဒီ pupil ဆိုတဲ့ဒီဟောပေါ့တငယ်အိမ်လေးကတဖြည်းဖြည်းနဲ့ပျောက်ကွယ်လာရပေါ့ကွာမေ23ရက်နေ့မှာကျတော့ဒီI am trying on medication တဲ့
ငါစေးတော့ပင်မလာကြီးတဲ့သူတို့ကတဲ့အကူကြီးဖြစ်နေဟိုပေါ့ကွာအကူကြီးဖြစ်တဲ့ပုံနဲ့မပေါ်ဘူးပေါ့ကွာ I cannot start the pain anymore ငါနာကျင်မှုတွေနဲ့ထပ်ပြီးမရက်တည်နိုင်တော့ဘူးတဲ့ဒါဘာလို့ငါမှဖြစ်နေရလဲတဲ့အဲ့ဒါငါတို့အရန်ခက်ခဲလို့နေတဲ့ဒီအိမ်ကြီးကိုပတ်လဲဖို့ပေါ့ကွာပြီးတော့ဒီလိုမျက်လုံးနဲ့ဒီအိမ်ကြီးကိုဒီအိမ်တက်အိမ်လုံးသွားဖို့အတွက်သူ့အတွက်တော်တော်လေးခက်ခဲလို့နေတဲ့မေ28ရက်နေ့မှာကျွန်တော်ကငါနာကျင်မှုတန်တွေကိုထပ်ပြီးတော့မခံနိုင်တော့ဘူးတဲ့ဘုရားကြီးကဲပါအောင်တဲ့ဂျွန်2ရက်နေ့မှာကျွန်တော်ငါတော်တော်လေးကြောက်နေပြီတဲ့ I know there's someone in the house တရားအိမ်ထဲမှာရှိနေရဆိုတော့ငါသိရဲတဲ့ဒါပေမဲ့တဲ့ဘယ်သူမှငါ့ကိုမယုံကြဘူးတဲ့ဒါတကယ်အမှန်ဆိုတာငါသိရဲတဲ့ငါမမြင်ဆိုပေမဲ့ဒါအမှန်ပဲတဲ့ငါသိရဲတဲ့ I mean the present ငါတည်ရှိနေတဲ့အကြောင်းငါသိရဲတဲ့ငါခံစားရတယ်ပေါ့ကွာ there's someone living ငါတို့ရဲ့ကြာမှာတရားရောရှိနေမယ်ဆိုတော့ဂျွန်3ရက်နေ့မှာကျတော့တရားတော့ငါတို့အိမ်ထဲမှာရှိနေတာဆိုတာငါသိရဲတဲ့I had no all night long တညလုံးနဲ့ဒီအသက်တွေကိုကြားနေရတယ်ပေါ့ကွာအဲဆိုငါကြင်ရဲတယ်တဲ့ I had someone breathing တဲ့တရားအသက်ရှူနေတဲ့အတန်ဟုတ်တယ် while trying to get a glass of water ရေတစ်ခွက်တောက်ဖို့ကြိုးစားနိုင်ပေါ့ကွာတရားအသက်ရှူနေတဲ့အတန်ကိုကြားရတယ်လို့တဲ့ငါကြင်ရဲတယ်ပေါ့ကွာဂျွန်26ရက်နေ့မှာကျတော့ဒီ I love more than 80% of my side ငါရဲ့အမြင်အာရုံကတဲ့80%တက်ကိုပို့ပြီးတော့ဆုံးရှုံးလာပြီတဲ့ဆရာဝန်တွေကပြောတယ်တဲ့တင့်တော်တဲ့အဖြေကိုပေါ့ကွာရှာလို့မတွေ့ဘူးပေါ့ကွာ I know not be low ငါထပ်ပြီးတော့အထီးမကြံငါအထီးမကြံနေတဲ့ in the house anymore ဒီအိမ်ထဲမှာပေါ့ကွာအဲ့တော့စီကြီးငါမလုံကြုံတော့ဘူးတဲ့ My ring is all please again My ring is all please again ငါရဲ့လက်စုပ်ကတဲ့ဒီထပ်ပြီးတော့နေရာပြောင်းသွားပြန်ပြီပေါ့ကွာဒါပေမဲ့အဲ့ဒါကိစ္စမရှိဘူးတဲ့ဘယ်သူမှအဲ့ဒါကိုရှာလို့မတွေ့တော့ဘူးတဲ့ငါအဲ့ဒါကိုအနာနက်မှာဖော်ထားလိုက်ပြီတဲ့အနာနက်ဆိုဘာလဲတော့မသိဘူးပေါ့မဲ့သူစာရေးရတဲ့ပုံစံကိုလည်းကြည့်အောင်တော်တော်လေးစိုးဝါးနေ My ring is all please again လက်ရက်လာတယ်နော်လက်ရက်လာပြီးတော့သူ့အမြင်အာရုံကြောင့်ဒီကမပွင့်ရသေးဘူးနော် What are these things? ဒါပါတွေတော့နေအောင်ငါလည်းမသိဘူးอ่ะ She was so sick. Elizabeth Maxwell ဆိုတာဒီဟွာနဲ့သူ့ရဲ့အပွားနဲ့တွေ့ Oscula that is a Catherine diagnosis တချို့ဟာရောငါမသိဘူးကွာဒီဆရာဝန်တွေပါပြောတယ်post eyeball are done completely white ဒီမျက်လုံးတွေရောအဖြူရောင်အဖြစ်ကိုလုံးဝပြောင်းသွားပြီပေါ့ကွာ the patient looks at her side အရှိန်တူအတွင်းမှာပဲတဲ့သူ့ရဲ့မျက်လုံးသူ့ရဲ့အမြင်အာရုံတွေကိုတဲ့လူနာကဆုံးရှုံးခဲ့ရတယ်တဲ့ Oscula damage ကကြော right eye ကကြော 95% နဲ့ဒီ left eye ကကြော 89% မျက်စိတစ်လုံးနဲ့တစ်လုံးတော့မတူဘူးပေါ့ကွာ we cannot find ဒီလူနာရဲ့မျက်လုံးနဲ့ပတ်သက်ပြီးတော့ဘာဖြစ်နေလဲဆိုတာငါတို့အဖြေရှာလို့မတွေ့ဘူးတဲ့ဒီစီရောပေါ့ကွာတင့်တော်တဲ့ကုသမှုမရှာမတွေ့ခင်ရှာတွေ့နေစဉ်အတွင်းကိုတဲ့ဒီစီကိုကွန်တော့ဒီစီကိုဆက်တောက်နေပေါ့ကွာ Elizabeth Maxwell နော်ဘာတော့ Elizabeth Maxwell သူ့ဘိုးနာမည်ဘယ်လိုမှမသိဘူး Maxwell တော့ပါသူ့ဘိုးနာမည်လေငါကူပဲသွားမှာမေးသွားပြီသွားမယ်ကဲဘော်တက်မှာနော် That song. ဒီရှင်းတန်မဲလားတော့ဒီတကားကြီးကဘာလို့ပွင့်လာတော့ What? It's open now.
There's definitely someone here. ရုပ်တုကြီးကွာစပ်ပါပေါ်သွားတယ်လမ်းမသိမှကြောက်လို့လားမသိဘူးတော့ကျင်းတဲ့လမ်းပဲဟဲ့ပိတ်ထားသမှာကွာစလာပြီကွာဆိုင်မနေတော့ငါကောင်းရိုက် That fucking statue. Am I going insane? ဟောဩဒီလိုတပုံရိုက်ပါဟုတ်ပါ grandma တဲ့ Dad. သူ့အဖေတဲ့ဒီကောင်နာမည်လူကာကွာဒီမှာကင်မရာလေးကြည့်နေလူကာဆိုပြီးတော့ငါကြည့်ပြီးတော့တပုံရိုက်မှာလား哇，哎呀，哎呦，这不一样嘛，这不一样嘛。有啊。哦，我里多有嘛。哪里有呀？呀，ဒီရုပ်တုကဘယ်လိုလုပ်ရောက်လာဒီမှာကက်ဆက်တွေအများကြီးပဲဟိုကက်ဆက်မဟုတ်ဘူးတိတ်ခွေရှေးခေတ်ကတိတ်ခွေနောက်ဆက်ဒီထဲဝင်ကြည့်လိုက်အောင် Grandpa's office. ဒီဘောယူပါမှာဟာ How to contact the dead. သူ့ရဲ့ဟမ် All this time, we thought he went mad. But he only wanted to talk to her again. If you need the combination, you know where to find it. Say နိုင်လို့ပြတာမဟုတ်လား Say နိုင်ပါမဟုတ်သေးဘူးနဲ့ဒီကဖွင့်ဖို့အချိန်မကြသေးဘူးနဲ့ဒါလည်းမဟုတ် What the hell What the hell ကျိုးလို့ရတာစောက်ချမ်းပါရှောက်သွားတယ် What the hell ကျိုးလို့ကမလို့ပြစ်တော့ဒီလိုမှတရားရှိသမင်ပြေးမယ်တိတ်ခွေသွားနာတော့ Becoming possessed by a wicked entity is signified by a loss of control over the body, ဝိညာဉ်ဘူးလို့ရရင်ကွာ mind, ခန္ဓာ and the ကိုယ်နဲ့ soul. စိတ်နဲ့ဒီဝိညာဉ်နဲ့ That is So- often not enough for the ဒါမဲ့တဲ့ entity. အဲ့ဒါကမလုံးတော့ဘူးတဲ့သူကပို့ပြီးတော့စားလုံးလာတယ် Things get much worse for the host. In these cases, Division, possession is right? just the first step of ဝိ the ညာဉ်ဝင်ပူ demon's ခြင်းအားတဲ့ plan.
ဒီမကောင်းဆိုးဝါး It ရဲ့ is said ပ there ထ are မဆုံး those အ that စီအစဉ်ပေါ့ return to our world, seeking to resolve ဆိုလိုတာပေါ့ unfinished ကွာသူတို့ကငါတို့ရဲ့ကဘာကိုပြန်လာမယ်ပေါ့ matters from their mortal lives. သူတို့အသက်ရှင်တဲ့အချိန်တုန်းကဒီမပြည့်ပြတ်သေးတဲ့ကိစ္စတွေကိုပြန်လုပ်ဖို့ပေါ့ကွာ Victims of these wicked possessions are subjected to a departure of sorts, an astral transportation, for lack of a better word. An astral what? ပိုကောင်းတဲ့ These malicious beings အသုံးလုံးမရှိရ force ဘူး their hosts extra to transportation လို့ပဲ live ပုံနေတဲ့ moments that shouldn't be possible in a different place and time, perhaps even in a different dimension altogether. different dimension It's madness. မတူညီတဲ့ dimension တွေအဲ့လိုမျိုး It's unclear whether these transportations occur inside the mind အာ or if the အဲ့ဒါမရှင်းလင်းဘူးတဲ့ငါတို့ရဲ့စိတ် host ထဲမှာ is ဖြစ်နေတာ physically taken to the- some ခန္ဓာကိုယ်အပြင်ဘက်မှာတကယ်ဖြစ်နေရလားဆိုတာကို Alternative Machine learning. reality? I'm losing my mind. ပြောရလားပြီးတော့ရင်စတိုကန်နဲ့သွားထည့်လိုက်ဂျူရီရဲ့ပြီးနေရလားမသိဘူးဟာစောင်းရင်တော်တယ်ငါပါလားဟော Okay. 68နှစ်အပါလေးလေ So Grandpa tried to contact Grandma Grandma. tried to connect This Grandma thing? with the thing. Is that blood? Is that ဒါတွေးတာပြန်သွားမယ်ဟာရဘူးတော့တကူပဲခိုင်းရပြစ်တာတော့哎呀，哎，ရှိမှာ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  yeah What the fuck is happening in this house? ဒီအိမ်ကဘာဖြစ်နေရလဲဟိုဒီမရလဲကြောင်ကြီးနေတယ်ဟောမလျှောက်ဝဲနဲ့ဒီထဲမှာဟဝိုင်းလေးထည့်မယ်ယူကြီးကလည်းစိုးလိုက်တာကွာဟောဒီနောက်ပုံလေးကဘာယူသွားရလားနော်နှစ်ပုံဟောဒီမဲကပုံဟာဒီပုံโอเคနှစ်ပုံပဲကျန်တယ်ဒီနားမှာကဒီပုံအားတော့ဒီပုံဘာမှလည်းမပြော 43. 43ဘာလို့မှ4330နဲ့33နဲ့ပေါင်း43အော်အသက်တွေကိုပေါင်းရမှာနေတွေ့အသက်တွေကိုပေါင်းလို့လုပ်ရမှာနေအသက်ကကဏ္ဍကိန်းကဏ္ဍတစ်ခုပဲเนาะပေါင်းနိုင်လို့နိုင်နေတာပဲဒီတနေ့ရဲ့ဆိုမှာတော့ညဘယ်လိုဖြစ်သေးမှာပဲအဲ့လို73ကြီးလား73ဆိုပါအောင်73မှာတော့နှုတ်ရမှာဒီကောင်လေးနဲ့ပေါင်းရမှာဒီကောင်က9နှစ်ဆိုတော့9နဲ့73နဲ့ပေါင်းမဟုတ်သေးဘူးကွာ73အဲ့ဒါကိုရင်ဖြေရှာကြည့်လိုက်မယ်
73 68တည်းက73နောက်တော့ဘယ်လောက်တော့55ဒီကောင်မဟုတ်56တည်းက73တို့43ဟောတယ်လားအဲ့ဒီတော့ဒီဟာကြီးကဘလူးရောက်လာတော့ဘလူးရောက်လာတော့ဒါဒီတော့နော်မရှိတော့ပြန်ဘူးဒီလားဟိုဘက်ရောက်သွားရဆက်လောင်လို့နေတော့30နဲ့ဇွန်နာဟိုကောင်နဲ့ဒီမှာ33နဲ့ပေါ့4325ဒါဟုတ်ဒီရောက်ရိုက်တာမဟုတ်လား25ဆိုတော့ငါတော့မဟုတ်ပါအော်68တည်းက25လို့ဟုတ်တယ်လေညတခုပြစ်လိုက်တော့အာကြီးတခုပြစ်တာပဲဘာယုံဘာပေါ်လာမှာတော့ပေါ်လာဟာမီးကြီးလေဒီရင်းရကြောက်စေဟိုဝီးရဲကွာလိုက်ရ There are handprints on the walls. နေရာပေါ်မှာလက်ရတယ်တဲ့သွားကြည့်လိုက်မယ်ရှေ့ဆက်ပြီးဘယ်လိုဖြစ်သွားမှာပဲဆိုတော့သွားမှာပဲ The handprints stopped. လက်ရရက်သွားပြီတဲ့လက်ရရက်သွားပြီထပ်ပါကြီးတော့ခန်းဆုံးနေဘာမှလည်းမလျှောက်ပါဘူးကွာငါ3ကလောက်ပဲနဲ့လျှောက်တာအဲ့လောက်ပဲလျှောက်သေးတယ်ခြေတန်းတန်းမဲ့သွားလိုက်မှာပေါ့နော်လောလောဆယ်ဘယ်ရောက်သွားတော့နေရာအဆုံးရောက်ပါဘာမှလည်းမတွေ့ဘူးလေထပ်ဆုံးပြန်ပြီဖွင့်ပြောင်းကြီးအေးမဖွင့်ပြောင်းကြီးဆုံးနေလဲငါ့လမ်းပြသွားတာလို့မဟုတ်လမ်းအမကြီးခေါ်သွားတယ်ဒီဘက်သွားမှာလေဒီဘက်လည်းမဟုတ်ပါဘူးဒီဘက်လားဟုတ်တယ်ပဲပါဖင်ပြောင်းကြီးကွာ
ပြင်းပြောင်းကြီးသေးတယ်မှာဘာမှလည်းမပါဘူး ရေရှုကလေးပုံတိုင်းအောင်လေးနိုင်ဟောင်းနေဟိုင်းတိုင်းပါသေးတယ်ရှည်တန်းတန်းတော့မှာလား Graveyard? ဂရေးရဲ့တင်းချိုင်းကိုကြီးတဲ့ How did I get here? အတီကိုဘလို့ရောက်လာလဲ I hate ငါ graveyards. တင်းချိုင်းကိုနေမုန်းနေတဲ့မုန်းနေတော့ဟောင်းတယ်အေးသုံးဟာအဲသုံးဟာစတယ်ပါဟောင်းနေလက်ဒီလိုဝင်မယ် Saint Jupiter Cathedral တဲ့ Saint Jupiter ရှက်ကြောင်းပေါ့ဝင်သွားလိုက်ဘယ်လိုခေါင်းလောင်းတီးနေရ doing? God. ခေါင်းလောင်းဘယ်လိုတီးနေရတော့ This goes down really deep. ဒီကောင်ဆက်ရှောင်းနေပဲရှိသေးရတယ်နော်။ဒါက body presence ဆိုတော့ဝင်းနေလက်ဆောင်နေဆက်ရှောင်းနေတော့ God. How did I end up here?